ဟယ်လိုမဟာမြူးသစ်ပရိသတ်များအားလုံးမင်္ဂလာပါဒီနေ့တကြံချိန်ကာလမှာမိဘပြည်သူများအားလုံးစိတ်ရောကိုယ်ရောအေးချမ်းပါစေဘေးအန္တရာယ်လည်းကင်းပါစေအလုပ်ကိုင်းတွေလည်းပိုပြီးအဆင်ပြေပါစေကြံကြံမှာပြောရွှင်တဲ့နှစ်သစ်ကိုဖြတ်သန်းနိုင်ပါစေဆုမကောင်းတောင်းပါတယ်Yeah.